နော်ကတော့ဆောင်းဆိုင်းဆောင်းဆိုင်းနဲ့ကျွန်တော်လည်းထောက်ငွေပဲရှိတာပေါ့အခုဆိုရင်ကျွန်တော်တို့အိမ်မှာအောင်စစ်ဖြစ်တဲ့အချိန်မှာကျွန်တော်တို့နံပါတ်1ကလည်းဖုန်းကြီးဘူးမမရှိဘဲနဲ့ဖုန်းကြီးစထွက်တယ်အဲ့ဒါပြီးတော့တနေ့ကစားဖို့အတွက်ဒီနေ့ကဘလိတ်ဘက်ဆိုရင်အနည်းဆုံးမကုန်ပါဘူးဆိုရင်1500နဲ့1000စကုန်ဒါထောက်ငွေပြီးတော့ဟင်းချက်စရာဝယ်ရတယ်ဟင်းချက်စရာဆန်ဖို့ပြီးဖို့တနေ့မကုန်ပါဘူးဆိုရင်ပတ်စံ1000ဆိုတစ်လမှာပတ်စံက4သိန်းပွဲဒါကိုဖယ်ထားတဲ့ပတ်စံကဝင်ဝင်ရှိရတယ်ဒီချိန်မှာအကောင်းဆုံးလူတွေကဝန်ထမ်းတွေကအကောင်းဆုံးပဲဝင်နေတော့ဒီအချိန်မှန်မှန်လာကြတော့ရမှာပဲလေအနည်းဆုံးမရဘူးဆိုတော့လာတာတဝက်ရတယ်လို့ပါရှိပါတယ်အမှုပညာရှင်တွေနဲ့ကတော့အရန်ကိုခက်ခဲတယ်ကျွန်တော်တို့ကဒီချိန်မှာဖျားကလွယ်လို့ဘာမှဘူးဝယ်အောင်ရှိဖျားလည်းဆူတောင်းတယ်ဒီကဆိုးကြီးကြော်လွားပြီးကျွန်တော်တို့အလုပ်ကိုပြန်လေလေပတ်နိုင်လို့ကျွန်တော်တရားအလုပ်လုပ်လို့ရှိရင်နောက်ကဆက်အဖွဲ့နဲ့ဇဘူးဆက်ရံအများကြီးလုပ်လို့ရတယ်အဲ့ဒါဆိုကျွန်တော်တို့ခရူကအယောက်30လောက်ကျွန်တော်ပြန်စားလို့ရတယ်အခုချိန်မှာကျွန်တော်ဒီရောင်းမလုပ်တာကျွန်တော်ရောင်းမယ်ဒီစီးကိကျွန်တော်ရောင်းမယ်ရောင်းမယ်ဆိုပြီးတော့ချိန်နေပေမဲ့ကျွန်တော်လည်းခုနပြောသလိုရေရှည်မှရောင်းလို့မမရဘူးကျွန်တော်လည်းဒီလုပ်ကြီးကိုတောက်ချလုပ်နိုင်လားဆိုတော့မလုပ်နိုင်ဘူးအဲ့တော့ကျွန်တော်မှတွန်းတွန်းနဲ့ကျွန်တော်လုပ်လာတာကလလောက်ရှိသွားတယ်စဖြစ်ပြကျွန်တော်ဒီရောင်းမယ်လို့စိတ်ကူးခဲ့တယ်အဲ့တော့ကျွန်တော်ရေရှည်မှမလုပ်နိုင်ဘူးကျွန်တော်ကားရိုက်သွားရမယ်ဆိုတော့ကျွန်တော်ဓာကြီးကိုစွန့်ထားခဲ့ရတယ်အဲကျွန်တော်ဘလို့နီးနေမှအဆင်မပြေနိုင်ဘူးအဲ့ဒီတော့ကျွန်တော်အနေနဲ့ကဒီချိန်မှာတော့အကောင်းဆုံးဟိုကျွန်တော်ပြောနေတဲ့ဇာတ်ကားလေးတစ်ခုရှိပါတယ်ကျွန်တော်တို့ကဒီချိန်မှာခြေတလက်နောက်ဆုတ်ကြတဲ့အချိန်ရောက်တယ်ဒီချိန်မှာနားနေတဲ့အချိန်မှာဘာလို့တင်လဲရေရှည်အတွက်ဘာကြီးပြင်ဆင်တင်လဲဆိုတာပြင်ဆင်ရမှာပေါ့နော်အဲ့တော့ကျွန်တော်ကကျွန်တော်ဘာကြီးလုပ်တင်လဲဆိုတာလည်းအိမ်မှာပြင်ဆင်ရတဲ့အချိန်လေးပေါ့အဲ့တော့ကျွန်တော်ဇက်တွေရေးပစ်တယ်ဇာတ်ကားတွေများများချင်းပြလာတယ်အဲ့တော့ကိုယ့်တွက်မကောင်းတဲ့အထက်ကောင်းတာကိုရှာရတယ်အခုချိန်မှာတော့အဲ့ဒါပဲလုပ်ဖြစ်ပါတယ်ဈေးရောက်မှုကတော့စိတ်ကူးနေရင်းနဲ့တော့နည်းနည်းပြင်ဆင်နဲ့ဒီကဆွေးလေးပြီးတော့မှာပါရောင်းပြမယ်လို့မထင်တော့ပါဘူး